ကျွန်တော်နာမည်ကတော့မင်းရကဖြစ်ပါတယ်ဒီ KMD College ရဲ့ scholarship ရရှိထားတဲ့အတွက်HND ကိုတက်ရှိမှာဖြစ်ပါတယ်ကျွန်တော်ဒီ Computer Science အတွက်Europe မှာကျောင်းတက်ဖို့အတွက်ကျောင်းရှာတာအဲ့ဒါ Facebook မှာရှာရင်းနဲ့ KMD College ရဲ့ scholarship ကိုတွေ့တာဖြစ်ပါတယ်ကျွန်တော်ဒီ KMD scholarship ကိုဒီ programming လုပ်နေရလဲတော်တော်ကြာပြီ IT ဘိုင်းကလည်းစိတ်ဝင်စားတယ်အဲ့ဒီအတွက် KMD scholarship ကိုစိတ်ဝင်စားလို့ရှောက်ဖြစ်တာဖြစ်တယ်ဒီ scholarship အတွက်ပြင်ဆင်တဲ့နေရာမှာအင်္ဂလိပ်စာပိုင်းကျတော့ essay တွေကိုပြန်ဖတ်ဖြစ်တယ်သင်္ချာပိုင်းကတော့ဒီတိုင်းအများစု revision လုပ်တာများပါတယ်ဒီ KMD scholarship ကိုကောင်းတယ်လို့မြင်ပါတယ်ဒီကျွန်တော် IT ဘက်စိတ်ဝင်စားတဲ့လူတွေအတွက်ကဒါကတော့အခွင့်အရေးတစ်ခုပေါ့financially အပိုင်းအတွက်လည်းတော်တော်ကြီးကိုအဆင်ပြေစေပါတယ်ဒီ scholarship ရပြီးတော့ဒီ Greenwich University မှာ final year တက်ဖို့အကြံရှိပါတယ်နောက်ဆုံးကတော့ master တန်းရဖို့အမှန်ကောင်းအောင်လုပ်ပဲရှိတော့ပါပေါ့ဒီ scholarship ရတဲ့အတွက်ပြောရပါပေါ့နော်ဒီ scholarship ရမရလားအစားတော့ကတော့မသိချခဲ့ဘူးပေါ့ဒါပေမဲ့ရသွားတော့လည်းပြောတာပေါ့ကိုယ့်ရဲ့အိမ်ဘက်ကိုတိုင်းနိုင်တဲ့အတွက်ပေါ့အားလုံးအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်